ကျောင်းမှာတော့နေရောအကုန်လုံးတော့ဟိုအဲ့လိုနာမည်ပြောင်းနေဆိုဒေါ်ဝတ်တော့ဟိုအဲ့လိုမျိုးဟိုဝဝကြီးတော့အဲ့လိုမျိုးစုံလေးခေါ်ပြီးပတ်အရန်ဝါတော့လေအဲ့လိုမျိုးလေအတန်းထဲမှာလေလူကောင်းကြီးအထွားဆုံးပဲဆိုတော့ဟိုအစားတွေခံရတဲ့အခါ body shaming နေအရန်လုတ်ခံရတဲ့အခါကျတော့အပြိုအပြိုပေါက်လေးဖြစ်လာတဲ့အခါကျတော့နေရှက်တက်လာပါနော်ရှက်တက်လာငါဝိတ်ချမ်းမဖြစ်မဲ့ဆိုပြီးချတယ်6တန်းလောက်မှချင်းသေးချစားဆော့ရတယ်ပေါ့နော်ဆိုတော့အဲ8တန်းအောင်ပြီးတော့ကိုရန်တက်တဲ့အချိန်မှာဆိုနေကိုင်းအလားမဲ့ပြိုင်ဝဲရဝင်ပြိုင်နေပြီပေါ့နော်နေငငယ်တော့အဲ့ဒါနေရောဝါလုံးလုံးလေးပေါ့နော်ဒီလိုလေးအဲ့လိုပေါင်140ကျော်တယ်နေရငငယ်တော့အရှံဝါအဲ့ဝါပြီးလုံးလုံးအီအီပေါ့နော်ဆိုတော့အဲ့လိုအေးလဲအေးရဲအကြောင်းမှဆိုရင်အေးရဲဒါပေမဲ့အဲ့လိုအကြောင်းအလုပ်တည်းအရင်လုပ်ချင်တဲ့အကောင်မှလေးပေါ့နော်အကြောင်းကတော့အကြောင်းကောင်းစီတဲ့တင်းကောင်းဆောင်တဲ့တန်းကောင်းဆောင်တဲ့အမြဲတမ်းဟိုအဲ့လိုမျိုး participate လုပ်တတ်တဲ့အကောင်မှလေးဟိုဆိုတော့ဟိုဘယ်လိုပြောမလဲကျောင်းမှာတော့နေရောအကုန်လုံးတော့ဟိုအဲ့လိုနာမည်ပြောင်းနေဆိုဒေါ်ဝတ်တော့ဟိုအဲ့လိုမျိုးဟိုဝဝကြီးတော့အဲ့လိုမျိုးစုံလေးခေါ်ပြပတ်အရန်ဝါတော့လေအဲ့လိုမျိုးလေအတန်းထဲမှာလေလူကောင်းကြီးအထွားဆုံးပဲဆိုတော့အစားတွေခံရတဲ့အခါ body shaming နေအရန်လုတ်ခံရတဲ့အခါကျတော့အပြိုအပြိုပေါက်လေးဖြစ်လာတဲ့အခါကျတော့နေရှက်တက်လာပါတော့ရှက်တက်လာငါဝိတ်ချမ်းမဖြစ်မဲ့ဆိုပြီးချတယ်6တန်းလောက်မှချင်းသေးချစားဆော့ရတယ်ပေါ့နော်ဆိုတော့အဲ8တန်းအောင်ပြီးတော့ကိုရန်တက်တဲ့အချိန်မှာဆိုနေကိုင်းအလားမဲ့ပြိုင်ဝဲရဝင်ပြိုင်နေပြီပေါ့နော်ဝိတ်လို့ဟိုတုတ်တုတ်ကောင်မလေးရနေပြီးတော့ဒါမခံကျင်စိတ်နဲ့အရန်ရှက်လာပြီးတော့ဝိတ်ချလိုက်တဲ့အချိန်မှာအဲ့လိုကာယလှမ်းမယ်အကိုတန်းမှာစူရတဲ့အကြီးတန်းမှာဟိုနွေကရီကာလှမ်းမယ်အကြီးတန်းမှာဆိုနေပထမဆုံးအဲ့မှာအကိုတန်းမှာစရတာပေါ့နော်ဆိုနောက်ပိုင်းကျတော့ကာယလှမ်းမယ်ပြိုင်ပွဲတွေဆက်ဆက်ပြိုင်နေတာလီဂျင်ဟန်ကိုလည်းတေချာလေးဆော့ဖြစ်သွားတယ်ဂျင်နေတဲ့တေချာဆော့ဖြစ်သွားပေါ့ဒါမဲ့ဟိုဘယ်လိုပြောမလဲနေရဲ့အချိုးစစ်ကားကျတော့ဟိုဟို model လို miss လို့ပုံစံမျိုးဟိုတိုက်ဖြစ်မနေဘူးပေါ့နော်အဲ့လိုမျိုးမယ်တယောက်နေနဲ့အဲ့လိုမျိုးပေါ့အဲ့လိုအစစ်ပေါက်တွေဖြစ်သွားတဲ့ခါကျတော့ခုကြည့်တဲ့ခါကျရင်နေရောထွားထွားရဲ့ပုံစံမျိုးပေါ့နော်သူများဟို main ခလေးတချို့ဟိုကောင်မလေးတေးတေးကောင်မလေးနဲ့ရှင်နေရလို့ထွားတဲ့ပုံစံအတိုက်ဖြစ်သွားတာပေါ့နော်ငငယ်လေးတရားလို့မယ်ဘက်ကို train လိုက်တဲ့ခါကျတော့လေဟုတ်ဘောရှိမင်းရတော့လေဘဝတဘဝလုံးမှာဘောရှိမင်းနဲ့ပတ်သက်ပြီးအများကြီးခံစားမှုရပေါ့နော်ဘာလို့လဲဆိုတော့ဘယ်လိုပြောမလဲငငယ်လေးတည်းကလည်းဝါလာခဲ့ရတော့အကြောင်းမှဆိုလဲစရတဲ့တငယ်ချင်းတွေကစရတဲ့နောက်ကြရတဲ့အဲ့လိုမျိုးလေးပေါ့နော်တောက်လျှောက်ခံရတဲ့ဟောကြီးလာတဲ့အခါဒီအမှုပညာလုပ်ကိုလုပ်တဲ့ဒါနေမဲပြိုင်ပြီးတော့ model bag တီရှပ်တင်မိုးလွင်စီမှာ model စလုပ်တယ်ပေါ့နော်ဆိုတော့ model မှာဆိုလဲ model ပြိုင်ပွဲတွေတောက်လျှောက်ဝင်ပြိုင်နေ miss ပွဲဝင်ပြိုင်တဲ့အခါကျတော့ဝါတုံညာပဲဟိုအစစ်ပေါက်က model ပုံ miss ပုံမဖြစ်နေဘူးပေါ့နော်ဆိုတော့ဝါရဲဆိုတော့ဟာကြီးကတော့ဟိုတက်တက်လုံးပြောတော့ခံရတော့ဒါ body shaming လို့တော့နေနဲ့မတွေးတော့ဘူးပေါ့နော်ဘယ်လိုခံစားရလဲဆိုတော့ဒါကြားနေကြပဲပေါ့နော်ဆိုတော့ဒါမဲ့လည်းအဲ့လိုကြားနိုင်တဲ့စိတ်မကောင်းဖြစ်တဲ့ဩငါ racial ရမယ်ဆိုတော့ဒါမဲ့ကိုယ်အစစ်ပေါက်ကဒီလောက်သွားနေတဲ့အခါအယိုးစစ်တွေကြီးရတဲ့အခါကျတော့အဲ့ဒါလည်းရှော်လို့မရတော့ဘူးပေါ့နော်ဆိုတော့ဒါမဲ့လည်းဟိုဘယ်လိုပြောမလဲဝမ်းနေတာပေါ့နော်ကိုယ် body shaming လုပ်တဲ့အခါကျတော့သူများရဲ့လိုကူခဲကောင်မလေးတော့တိတိတသက်လေးတော့လည်းဖြစ်ချင်တာပေါ့ဆိုတော့အာကိုယ့်ကော transform လုပ်ဖို့တော့ကြိုးစားနေရပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်လာမှာဖြစ်လာမလားတော့မသိပါဘူးဟုတ်ကဲ့ဟုတ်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 စားမလားမစားဘူးလားအမြဲတမ်းတွေးဝေးနေရပါတော့ဆိုတော့လို့လေ့ကျင့်ခန်းတွေလုပ်တယ်သူများတွေဟိုဘယ်လိုပြောတဖက်လောက်လုပ်ပြီးဝိတ်ကြွားမယ်ဟာနေရတလားလောက်လုံးရတယ်အဲ့လိုမျိုးပေါ့နော်ဝိတ်ကြဖို့လည်းခက်တဲ့အထဲမှာပါတယ်ဆိုတော့အမြဲတမ်းအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီမှာစိုက်ကိုအကြီးနဲ့အကျယ်ကိုရှိပါတယ်ဟုတ်ငငယ်လေးတရားပေါ့ body shaming ကတော့3-4တန်းလောက်မှထင်ရစဝရာဆိုတော့လေအထင်ရစပြီးတော့တန်းထဲမှာစနောက်ဒါတကယ်ချင်းချင်းချင်းစနောက်တာပေါ့နော်ဆိုတော့အဲ့လိုမျိုးလူကောင်းကြီးကလည်းထွားတော့အဲ့လိုစနောက်တဲ့ body shaming တွေကိုခံရတယ်ဒါလည်းတကယ်ချင်းချင်းချင်းစရတယ်ပေါ့နော်နောက်ပိုင်းကျတော့ဒီလိုဇလန်တွဲတော့တေးဥဆောင်ဘက်တွေကူလာတဲ့ခါကျတချို့ရဆို comment အောက်မှာဘဘလိုပုံကြီးညာပုံကြီးအဲ့လိုမျိုး comment လေးလည်းမြင်ရတယ်ပေါ့နော်ဆိုတော့ဟိုဒါရတော့အမြဲတမ်းတော့အပြောခံနေရတဲ့ပုံစံမျိုးပါဟုတ် our body transfer away စားချဖို့ကြိုးစားတာတော့6တန်းမှာပေါ့6တန်းနဲ့မှာတည်းကခြင်းစားစော်တယ်အဲ့ခေတ်တုန်းကလည်းနေရုံမှာဟိုခြင်းအရင်ခင်မစားသေးဘူးပေါ့နော်အခုလိုမျိုးဆိုတော့အာဘာတွေရှိလဲဆိုတော့အဲ့လိုမောင်ပမာမေပမာတွေဖွင့်တဲ့ခြင်းတွေရှိရယ်ပေါ့နော်ဆိုတော့နေရုံနဲ့အိမ်နဲ့ဝေးတယ်အဲ့တုန်းကဆိုလဲအဝေးယူဇနာပလာဆာနောက်ဘက်မှာရှိရမယ်မြန်မာခြင်းစော်အာပေါ့နော်ဆိုတော့အိမ်နဲ့ရန်ဝေးတော့လေနေတိုင်းညီမနဲ့
ပစ္စခါစီပြီးတော့အဂျင်ကိုသွားဆော့အားပါဆော့ဆော့ပြီးပြန်လာပေါ့နော်အဲ့လိုမျိုးအရန်စူးစမ်းပြီးတော့အရန်ပိန်ကျင်တော့အရန်စူးစမ်းရတဲ့အဲ့တော့ဆိုလဲလေဆိုတော့အဲ့လေကတော့အမှတ်တရပေါ့နော်ဒါမဲ့လည်းတကယ်စူးစမ်းတဲ့ထိုင်ရောက်အဲ့နွေရာသီကြောင့်ပိတ်ရက်ပြီးတော့အကြောင်းပြတ်တဲ့အချိန်မှာလူကလုံးဝချိန်ချင်းဖြစ်သွားတာပေါ့နော်ဟုတ်ကျေးဇူးပါပါအခုလည်းဒါကိုဘယ်လိုပြောမလဲအခုဆိုရင်ကြပန္နာယောဂတရားရမှာဆိုတော့ဒီထက်ပိန်ရမှာနေသိရပေါ့နော်ဒါမဲ့နေတိုက်ကိုကတလောက်ပဲဖြစ်နေတာဆိုတော့ဒီ character ရွေးလိုက်တဲ့ခါမှာငါလုံးနိုင်ပါမလားငါဖြစ်နိုင်ပါမလားဆိုတော့ psycho ကြီးဝင်နေဆိုတော့ငါပိန်မဖြစ်မယ်ဆိုတော့ psycho ကခေါင်းထဲမှာအမြဲရှိအခုတလောပေါ့နော်ဒီဒီကားရိုက်နေတဲ့တောက်ချောင်းမှာငါပိန်မဖြစ်မယ်မဟုတ်ရင်ငါ့ကိုပြိတ္တတွေထင်ကြည့်ရင်တမျိုးဖြစ်နေမှာပေါ့ကိုလည်းစူးစားပြီးတော့ဒါထမင်းကြီးလည်းဖြတ်တယ်ဟိုထမင်းကြီးဖြတ်တယ်ပြီးတော့အစားတော့လည်းတအားကို short စားတနေ့ကိုတစ်နေ့လောက်ပဲစားလိုက်တာတော့ဘာလို့လဲလိုမျိုးရှိရပါတော့လှိပ်ပိတ်ပြီးဗိုက်စာနေလဲလှိပ်ပိတ်ပြီးနေရပါတော့ဒါမဲ့လည်းဟိုကိုတိုက်ကိုကဒီလိုထွားတဲ့ type ဆိုတော့အရင်နေခက်ခဲရပါတော့ဆိုတော့ဒါမဲ့လည်းဟိုစူးစမ်းပြီးတော့နေဒီကားအတွက်ပေါ့နော် character အတွက်နေစူးစမ်းပြီးတော့လုပ်နေပါတယ်ဟုတ်ဟုတ်တစ်ချိန်ရတယ်နော်ဒီလိုလေးဘယ်လိုခဏอ๋อพี่เฉินน่ะวะหูกูไอ้หลอนเนี่ยเกาหลีอ่ะกำมาเลยโหดากูสมมาแนสนาลาทอซะยังตีๆเลยนะยังชมพูกอกเลยวะเนาะเปมิงตีๆดิบาวูเวหละคลีเลโหลเวจี้มะลาอูวะเนาะตูรู้เนี่ยนี่รู้จักทวาတော့ปูပြီးတော့ชี้ยินซะอัตตะทวาปูပြီးတော့จี้เยโหลทินอ่ะวะเนาะซอยังไอ้หลอนตีๆกำมาเลยจี้อ๋อสุดาวกองไล่ตาเลยอเมียนะแล้วไม่รู้เลยว่าตุ้มมีอ่ะအာဘယ်လိုပြောမလဲ body shaming လောက်ခံရမဲ့လူတွေမျိုးစုံရှိရပါတော့ဟိုလူတိုင်းကတော့तू ကပိန်ဝါလိုက်တာ तू ကဝါလာရတာဒါကဟိုမြန်မာလူမျိုးတွေဘယ်လိုပြောနှုတ်ဆက်စကားအနေနဲ့တော့ဖြစ်နေတာပေါ့နော်တွေးလိုက်တာနဲ့ဟဲ့နေပိန်ဝါရနော်ဟဲ့နေဝါလာရနော်ဆိုတော့အဲ့ဒါမျိုးကြတော့ဘယ်လိုပြောမလဲနေနေနဲ့ထင်တော့ရိုင်းတယ်လို့တော့ထင်တယ်ပေါ့နော်တရားနဲ့တရားနဲ့ဟိုတွေးနှုတ်ဆက်တဲ့စကားဒါမဟုတ်ဘူးပေါ့နော်ဆိုတော့အဲ့လိုတရားနဲ့ဒါပိန်ချင်းဝါချင်းကလူတယောက်နဲ့ဟိုလူတယောက်ရဲ့ဟိုဟာနဲ့ဘာမှမဆိုင်ဘူးပေါ့နော်ကိုကကို body မှာကို confidence ရှိရမယ်ဒါကိုကယုံကြည်မှုရှိရမယ်အဓိကကျန်းမာနေဖို့ပဲလေနော်ပိန်ချင်းဝါချင်းတဲ့ကိုကကျန်းမာနေမယ် fit ဖြစ်နေမယ်ဆိုတာမျိုးလေးကိုတော့နေရပို့ပြီးတော့သဘောကျတယ်ဒါမှမဟုတ်နေကြတော့ကို weight ချနေကြတော့ကိုရဲ့ character အနေနဲ့ဆိုရင်ဒါနေပို့ချတဲ့နေတော့ကိုကကိုဆုံးဖြတ်တဲ့အတွက်ကြောင့်မလို့ဒါနေ weight ချနေတဲ့သဘောပါဆိုကူပုံလေးကိုလည်းကြိုက်နေတာပါပဲဒါပေမဲ့ကြိုက်နေတယ်ပေါ့နော်ကြိုက်နေပေမဲ့လည်းဒါဟိုဘယ်လိုပြောမလဲcharacter အတွက်လုပ်နေရပါဘောဆိုတော့ကိုကကိုယုံကြည်မှုရှိပါဟိုပိန်ချင်းဝါချင်းတဲ့ကျမ်းမာဘောကအဓိကပါလို့ဟိုအားကစားလေးပုံမှန်လို့ပိန်ဖို့အတွက်အားကစားလုပ်တာမျိုးမဟုတ်ပဲကျမ်းမာဖို့အတွက်အားကစားလုပ်တာမျိုးလေးလို့အကုန်လုံးမောင်လေးညီမလေးတို့အကုန်လုံးလုပ်စေချင်ပါတယ်လို့